ဇိုင်းဆေးအတန်လေးပေးနာထောက်တန်ပါဝါလုံးဝရှေ့မိုက်တယ်နော်โอเคညီကိုမိတ်ဆွေများအားလုံးပဲမင်္ဂလာပါဗျာနော်ကျွန်တော်အခုလက်ရှိလာပြပေးမှာတော့ကျွန်တော်တို့ inline 4ထဲမှာဆောက်ရမ်းကျန်းတဲ့ကောင်ကြီးကိုကျွန်တော်လာပြမယ်ဗျာနော် ABS ချင်းအောင် ABS ပါမယ်နော်2ချက်နဲ့လုံးဝရှေ့ပြင်းလို့ရမယ်ဗျာနော်ဇိုင်းစစ်အားဖြစ်ပါတယ်မော်ဒယ်ကတော့1920ဖြစ်မယ်ဗျာနော်ဘိန်းကျော်အနေထားကတော့မြင်တွေ့တဲ့အတိုင်းပဲဗျာနော်အင်ဂျင်ပါညာလုံးဝဖွင့်လက်ကင်းနေဗျာနော်ကြောင်းပါညာလုံးဝထည့်ထားပြီးသားနော်ရှင်းအောင် ABS ပါမယ်နံပါတ်ပြားတွေပါတယ်လုံးဝရှေ့ထည့်ထားပြီးတယ်ဗျာနော်โอเคပတ်လက်လက်အနေထားတော့ဒီလောက်ရှိတယ်ဗျာနော်โอเคဒီကောင်ရှင်းစမောကတ်တွေဆိုလဲကျွန်တော်တို့ဒီမှာလုံးဝ90% လောက်သုံးလို့ရအောင်ပဲဗျာနော်ကောင်းကီလိုမီတာလေးတွေကျွန်တော်တစ်ချက်ပြပေးမယ်ဗျာနော်ကီလိုမီတာလေးက2000ကျော်လေးနဲ့ရမယ်ဗျာနော်ဘယ်မှရှာလို့မရတဲ့ပုံစံနဲ့နော်2000လေးနဲ့ရမယ်အတိုက်ခိုက်လုံးဝကင်းတယ်ဗျာနော်လိုင်စင်စာရဲစာတမ်းနံပါတ်ပြောင်းအားလုံးအပြည့်စုံတယ်ဗျာနော်โอเคပတ်လက်အနေထားတော့ဒီလောက်ရှိတယ်ဗျာနော်โอเคဒီကောင်လေးကတော့ကျွန်တော်တို့ဦးတဲ့သူကတော့ရမယ်ဗျာနော်ဒီကောင်လေးကတော့သေးသေးချင်တော့တော့ Messenger မှာလာမေးလို့ရတယ်ဖုန်းနဲ့ဆက်လာလို့လည်းရပါဗျာနော်တော့စက်တန်အနေထားပါဝါကြီးကတော့လုံးဝရှယ်မိုက်တယ်နော်ဘိတ်တစ်စီးလုံးကိုလုံးဝတန့်ပြတ်တယ်ဗျာနော်တိုက်ရခက်ရပို့ရရှေ့ကလုံးဝမရှိဘူးဗျာနော်နေထားနော်စက်တန်ပေးနှထောင်မယ်ဗျာနော်စက်တန်ဆက်ထိုးထားရနော်စက်တန်အနေထားလုံးဝပြောင်းတဲ့အငိမ့်စက်တန်တော့လုံးဝအေရာကင်းတယ်ဗျာနော်နေတာစက်ခန်းနေပါဆိုရင်လုံးဝရှယ်လှတယ်ဗျာနော်ဆယ်မန်းကလာပြောင်းနေပါနဲ့ရမယ်နော်ပရိမာညာလုံးဝရှယ်ဗျာနော်အချင်းပြချင်းမရှိဘူးဟိုဘက်ကောင်လေးကိုသေးသေးသိချင်းရင်ကျွန်တော်တိတော့မစင်ရမှာမေးမြန်းသလိုဖုန်းကြည့်လဲဆက်သွယ်လာလို့ရပါတယ်ဗျာနော်ထိုင်းနိုင်ငံနေရာနဲ့အရေးကြီးလက်ငင်းအလေးတက်အားလုံးရတယ်ဗျာနော်စက်တန်ပါညာတော့လုံးဝရှယ်မိုက်တယ်ဗျာနော်လုံးဝတစ်ချက်ဒီပါတန်လုံးဝအငြိမ်နဲ့ရမယ်ဗျာနော်လုံးဝအကောင်သေးသေးနဲ့စိတ်ပြင်းကိုစီးရမယ်။ကောင်လေးသေးသေးချင်းတော့ကျွန်တော်ဆက်သွယ်လာလို့ရတယ်ဗျာနော်။ဦးလေးဆိုရမယ်ဗျာနော်။နော်ရှယ်လုံးဝ okay let's go